Netflix ဆိုရင်တော့အလုံးသိကြမှာပါဒါမဲ့လေကမ္ဘာအောင်မြင်ဆုံး streaming service တခုဖြစ်လာအောင်နောက်ွယ်ကနေတွန်းပို့ပေးခဲ့တဲ့သူတွေတော်တော်လေးကိုထူးခြားပြီးစီမင်းစည်းကမ်းတွေတိတ်မရှိတဲ့လုပ်ငန်းခွင်ယဉ်ကျေးမှုအကြောင်းကိုတော့တိတ်များများဆန်းဆန်းမသိကြဘူးဗျာကဲဒီနေ့တော့အဲ့အကြောင်းကိုပဲအတူတူလေ့လာကြည့်ကြရအောင်ဒီရောက်မြင်မှုကဘယ်လောက်ကြီးမားလဲဆိုတာကိုဒီဂိမ်းကနန်းလေးနဲ့ကြည့်လိုက်ရုံနဲ့သိနိုင်ပါတယ်2019ခုနှစ်လောက်မှာ Netflix ရဲ့ share တန်ဖိုးကဒေါ်လာ1ခနဲ့ဒေါ်လာ350အထိကိုမယုံနိုင်လောက်အောင်ခုန်တက်သွားခဲ့တယ်ဒါက S&P 500လို့ဈေးကွက်ရဲ့အကောင်းဆုံးစံနှုန်းတွေကိုတောင်အပြတ်သက်ချန်ထားခဲ့တဲ့အောင်မြင်မှုမျိုးပေါ့ဗျာဆိုဒီနေရာမှာတကယ်စိတ်ဝင်စားစရာကောင်းတဲ့မေးခွန်းတစ်ခုထွက်လာပြီအားလာရဲ့မူဝါဒဆိုတာမရှိဘူးအသုံးစရိတ်မူဝါဒကလည်းစကလုံး၅လုံးပဲအဲ့လိုစီမင်းစီကံလုံးဝနီးပါးမရှိတဲ့ကုမ္ပဏီတစ်ခုကသူ့ရဲ့ပြိုင်ဘက်တွေကိုဒီလောက်ပြက်သားသားကြီးဘလို့များကြော်တက်သွားနိုင်ခဲ့လားလဲ Netflix ရဲ့အဖြေကတော့ရှင်းလေးပါပဲသူတို့ကတမားရိုးကျစီမင်းနေနဲ့ထိန်းချုပ်တဲ့လမ်းကိုမရွေးပဲလွတ်လပ်မှုနဲ့တာဝန်ယူမှုကိုပဲရွေးချယ်ခဲ့တာပါအဲ့ဒီတွေးခေါ်နေသူတို့ရဲ့လုပ်ငန်းခွင်ယဉ်ကျေးမှုကိုတိစောက်ထားတဲ့အဓိကမနိုင်ကြီးတောင်းခုထွက်ပေါ်လာခဲ့တဲ့ကဲအဲ့ဒါတွေကဘာလဲဆိုတာချက်ကြည့်လိုက်ကြရအောင်ဟုတ်ပြီပထမဆုံးနဲ့အရေးကြီးဆုံးမန်တန်ကတော့အခြေခံအုံမြစ်ပါပဲလွတ်လပ်ခွင့်နေမပေးခင်မှာအရေးချင်းရှိတဲ့ထူးချွန်တဲ့ဝန်ထမ်းကောင်းတွေနဲ့ပဲဖြည့်နေရဲ့အဖွဲ့တစ်ဖွဲ့ကိုအရင်ဆုံးမဖြစ်မနေတည်ဆောက်ထားဖို့လိုအပ်ပါတယ်Netflix ကတော့ဒါကို talent density တို့မှုထူးချွန်ဝန်ထမ်းများစုစည်းမှုလို့ခေါ်ရတယ်။စိတ်ဝင်စားစရာကောင်းတာကဒီ EU ဆောက်ကိုထထကမတော်တဆကြီးရှာဖွေတွေ့ရှိခဲ့တာပါ။2007ခုနှစ် .com bubble ပေါက်ခွဲတဲ့အချိန်မှာ Netflix ဟာဝင်ထား3ပုံတပုံကိုအလုတ်ထုတ်ခဲ့ရတယ်။အဲ့ဒီအချိန်ကတော့ company ထက်တော်တော်ခက်ခဲခဲ့တာပေါ့။ဒါပေမဲ့မထင်မထားတဲ့ရလက်ကောင်းတစ်ခုထွက်လာတယ်။ဘာလဲဆိုတော့ကြံခဲ့တဲ့အရေးချင်းရှိဆုံးဝင်ထိုင်းနေချီပဲစွစီမီသွားတဲ့အခါမှာလုံငန်းခွင်တစ်ခုလုံးကစိတ်အားထက်သန်မှုတွေစွန့်ရည်နဲ့အတွေ့အခေါ်တက်တဲ့နဲ့ပြန်ပြီးတော့ကိုလန်းဆန်းရှင်တန်လာခဲ့တာပါပဲအဲ့ဒါက talent density ရဲ့အဓိကအချက်ပါပဲစဉ်းစားကြည့်လေစွမ်းဆောင်ရည်ဆိုတာ virus လိုပဲထူးချွန်တဲ့စွမ်းဆောင်ရည်ကတစ်ဖွဲ့လုံးကိုအရှိန်နဲ့မတင်ပေးနိုင်တယ်လို့တာမန်အဆင့်အတက်မဲ့လုပ်တဲ့စွမ်းဆောင်ရည်ကလည်းတစ်ဖွဲ့လုံးရဲ့စိတ်သက်နဲ့အရေးသွေးကိုအလွယ်တကူပဲအောက်ကိုဆွဲချသွားနိုင်ပါတယ်ဒီအချက်ကိုလက်တွေ့မှာတကယ်ဖြစ်လာအောင် Netflix ကတော်တော်လေးကိုအားကောင်းတဲ့အတွေးခေါ်တစ်ခုကိုလက်ကင်ထားတဲ့အဲ့ဒါကတော့ company ဆိုတာမိသားစုမဟုတ်ဘူးစွမ်းဆောင်ရည်မြင့်တဲ့ professional အားကစားဖွဲ့တစ်ခုဖြစ်တယ်ဆိုတာပါပဲအားကစားတွင်မှာလို့ပေါ့ရည်မှန်းချက်ကအချင်းချင်းချစ်ခင်ဖို့ထက်နေရာတိုင်းမှာအကောင်းဆုံးကစားသမားတွေနဲ့ champion စုကိုရယူဖို့ကအဓိကပဲလေ so ဒီ talent density ကိုအလိုထိန်းသိမ်းမယ်အဲ့ဒီ manager တွေက the keeper test လို့ခေါ်တဲ့ရိုးရှင်းပေမဲ့တကယ်ကိုအစွမ်းထက်တဲ့မေးခွန်းတစ်ခုကိုသုံးပါတယ်သူတို့ကိုယ်တို့ပြန်မေးရတဲ့မေးခွန်းပေါ့ဒီဝန်ထမ်းကတခြားကုမ္ပဏီကိုပြောင်းဖို့လာပြောရင်သူ့ကိုမဖြစ်ဖြစ်အောင်ဆွဲထားမှာလားဆိုရယ်မေးခွန်းပေါ့အကယ်၍အဖေကမဟုတ်ဘူးဆိုရင်တော့အဲ့ဒီဝန်ထမ်းကိုရှယ်ရရောနှုတ်ထနေတာကြီးပေးပြီးလမ်းခွက်လိုက်တာကပဲနှုတ်ဦးနှစ်ဖက်တဲ့အကောင်းဆုံးပါပဲတဲ့ကဲအခုဆိုရင်ထိတ်တန်းဝန်ထမ်းတွေနဲ့ပြည်နေကြဖွဲ့တော့ရပြီပေါ့ဒါမဲ့ဒီအဖွဲ့ရဲ့စွမ်းဆောင်ရည်ကိုနောက်တစ်ဆင့်အရှိန်မြင့်တင်ဖို့လိုသေးတယ်။အဲ့ဒါကတော့ဒုတိယမန်တိုင်းဖြစ်တဲ့ radical candor ဒါမှမဟုတ်ပွင့်လင်းစွာဝေဖန်ချန်ပီယံခြင်းပါပဲ။ဒီနေရာမှာတကယ်ဖြစ်ရမှန်ဥမာတစ်ခုပြောပြချင်ပါတယ်။ Bianca ဆိုတဲ့ဝန်ထမ်းတစ်ယောက်ကသူ့လုပ်ဖို့ကံပဲရိုးစီရဲ့အရေးကြီးတဲ့ presentation တစ်ခုမှာလူတွေအများကြီးရဲ့ရှေ့မှာပဲ Rose ဒါစမပြေဘူး။နေပရိသတ်ကိုဆွဲဆောင်မထားနိုင်တော့ဘူးဆိုပြီးအားလုံးကြောက်အောင်ချန်ပီယံခဲ့တယ်။ကြားလိုက်ရတာတော့နည်းနည်းကျန်းတယ်လို့ထင်ရနိုင်ပေမဲ့ဒီလိုပွင့်လင်းတဲ့အကြံပြုချက်ကြောင့်ပဲ Yoast ကသူ့ကိုယ်သူအချင်းမီပြန်ထိန်းနိုင်ခဲ့ပြီးတော့အဲ့ဒီ project ကြီးကိုအောင်မြင်အောင်ကေတင်နိုင်ခဲ့ပါတယ်။အဲ့ဒါပွင့်လင်းမှုတော့စွမ်းပါပဲ။ဒါမဲ့ပွင့်လင်းမှုဆိုတာဂျန်တန်းခွန်ပေးထားတာလုံးဝမဟုတ်ပါဘူး။ဒါကြောင့် Netflix မှာ 4A အကြံပြုချက်လမ်းညွှန်ချက်များဆိုတာရှိပါတယ်။ပေးတဲ့အကြံပြုချက်တိုင်းဟာကူညီခြင်းနဲ့စိတ်ရင်းနဲ့ဖြစ်ရမယ်။လက်တွေ့ကြရမယ်။အကြံပြုခံရမယ်သူကလည်းတန်ဖိုးထားကြောင်းပြရမယ်။ပြီးတော့အရေးကြီးဆုံးကနောက်ဆုံးမှာအဲ့ဒီကြံပြုချက်ကိုလက်ခံမလားပယ်ချမလားဆိုတာကတော့ကိုယ့်ရဲ့ဆုံးဖြတ်ချက်ပါပဲကောင်းပြီထိတ်တန်းဝန်ထမ်းတွေလည်းရှိပြီသူတို့ချင်းချင်းပွင့်လင်းစွာအကြံပြုနိုင်ပြီဆိုရင်တော့အဆုံးစွန်ပန်းနိုင်ထူတဲ့တတိယမန်နိုင်ကိုရောက်လာပါပြီအဲ့ဒါကတော့မြင်ဆောင်မှုနဲ့စမ်းသစ်တီတို့မှုကိုအားပေးဖို့အတွက်ထမယိုးကျအလုပ်ငန်းခွင်ထိန်းချုပ်မှုကျူကိုဖယ်ရှားပစ်တာပဲဖြစ်ပါတယ်ဥပမာအနေနဲ့သူတို့ရဲ့အသုံးစရိတ်မူဝါဒကိုပဲကြည့်လိုက်ပါစာမျက်နှာတွေနဲ့ချီတယ်စီးမင်းတွေမရှိပါဘူးရှိတာကစကလုံး၅လုံးပဲ Netflix ရဲ့အကောင်းဆုံးအကျိုးစီးပွားအတွက်ပြုမှုပါတဲ့ဒါဟာဝန်ထမ်းတွေအပေါ်မှာဘလောက်တောင်ကြီးမားတဲ့ယုံကြည်မှုမျိုးထားရှိတယ်ဆိုတာကိုပြနေတာပါပဲဒီယုံကြည်မှုကလက်တွေ့မှာဘယ်လိုအကျိုးသက်ရောက်တယ်လဲဆိုတော့
junior engineer တယောက်က customer တယောက်ရဲ့ဖြစ်တနာကိုစမ်းသပ်ဖို့အတွက်ဘသူခွင့်ပြုချက်မှမတောင်းဘဲဈေးကြီးရဲ့ TV တစ်လုံးကိုသူ့သဘောနဲ့သူဝယ်ခဲ့ဘူးတဲ့ဘာလို့လဲဆိုတော့ဒါက company အတွက်အကောင်းဆုံးလို့သူတကယ်ယုံကြည်လို့ပဲအဲ့ဒီလိုလွတ်လောက်မှုနဲ့တာဝန်ယူမှုကစမ်းသစ်တည်တွင်မှုကိုတကယ်ကိုအားပေးပါတယ် ဒါက CEO Reed Hastings ကိုတိုင်ရဲ့အကြီးကခေါင်းဆောင်မှုအထွေးခေါ်ပါပဲသူကအမေးပြောတယ်ကိုယ့်ရဲ့တစ်သေးကိုကျင်းအောင်မကြိုးစားပါနဲ့ကုမ္ပဏီတို့အကောင်းဆုံးကိုလုပ်ဖို့ကြိုးစားပါတယ်တဲ့ဆိုလိုတာထိန်ချုပ်မှုနဲ့ဥဆောင်တာမဟုတ်ပဲလိုအပ်တဲ့အချက်လက်တွေ contest တွေပေးပြီးဝန်ထမ်းတွေကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်အောင်အားပေးတာဖြစ်ပါတယ် ဒီတော့ Netflix ရဲ့လုပ်ငန်းခွင်ယဉ်ကျေးမှုတစ်ခုလုံးကိုဘယ်လိုခြုံငုံပြီးဖော်ပြလို့ရမလဲဒီတော့သုံးတဲ့အကောင်းဆုံးဥပမာကတော့ Symphony TY တစ်ခုမဟုတ်ပဲ Jazz TY တစ်ခုလိုပါပဲတဲ့ Symphony DY မှာဆိုရင် DY မှုကအရာလုံးကိုထိန်းချုပ်ပြီးလူတိုင်းကအတက်မှတ်ထားတဲ့ notes တွေကိုတပုံစံနဲ့လိုက်တည်ရတယ်။အမှားယွင်းမရှိဖို့ကအဓိကပဲ။ဒါပေမဲ့ Jazz DY မှာတော့အဲ့လိုမဟုတ်ဘူး။ကစားသမားတွေကချင်းချင်းရဲ့တီးလုံးကိုနားထောင်ပြီးကိုယ်ပိုင်တီးထွင်မှုနဲ့တုံ့ပြန်တီးခတ်ကြတယ်။အဲ့ဒါက Netflix တီးဆောက်ထားတဲ့ lean မြန်တီးစမ်းသစ်တဲ့ယဉ်ကျေးမှုပါပဲ။ ဒီတော့နောက်ဆုံးအနေနဲ့စဉ်းစားစရာမေးခွန်းတစ်ခုလေးထားခဲ့ခြင်းပါတယ်စမ်းသစ်တီထွင်မှုကအရေးကြီးဆုံးဖြစ်လာတဲ့ဒီနေ့ခေတ်ကြီးမှာကိုစီရဲ့လုပ်ငန်းခွင်ဒီမှာတိကျတဲ့ symphony တီးလုံးတွေကိုနည်းနည်းလျှော့ပြီးတော့လွတ်လပ်တဲ့ jazz တီးလုံးတွေကိုနည်းနည်းလောက်များထည့်သွင်းကြည့်ဖို့အချိန်တန်နေပြီလားဆိုတာပါပဲ